กยินนี่บีเนขอกยางบีเนฮาลูเย่ตงเต็งซุนซุนเนยางกงต้ายอินเซ่ยมิ่วเนลูเย่หลอกตาชิเรเต็งแห่บีลูเย่เน่เดบีเนตะคูผิดตาจองเยข้อป่วยยาดียောက်ต้ายနိုင်ငံเยปาร์ตี้ริเมษิจายาเนยาผิดลาบาเรကိုယ်စလဲလောင်းတအုပ်အနေနဲ့တိမ့်နဲ့ရှိတဲ့မဲဆန္ဒရှင်တွေရှိတဲ့တခြားပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဝင်ရောက်ရှင်ပြိုင်မယ်ဆိုရင်တောင်းနဲ့ရှိတဲ့ခိုင်လုံမဲတွေရရှိမှတာရွေးကောက်ပွဲအနိုင်ရမှာဖြစ်ပေမဲ့လည်းကြားပြည်နယ်မှာတော့ယာကနန်းထောင်ကနန်းစတဲ့မဲအရေးအတွက်နဲ့ရွေးကောက်ခံလွှတ်တော်ကိုယ်စလဲဖြစ်နိုင်ပါတယ်2020ရွေးကောက်ပွဲမှာကြားပြည်နယ်ကနေဝင်ရောက်ရှင်ပြိုင်ကြမယ်နိုင်ငံရေးပါတီ73ခုရှိပါတယ်နိုင်ငံရေးပါတီကိုစားပြုနဲ့တတိယပုဂ္ဂလကိုစလဲလောင်း73ဦးအပါအဝင်စုစုပေါင်းကိုစလဲလောင်း282ဦးအထိဝင်ပြိုင်ကြမှာဖြစ်ပြီးမဲဆန္ဒနယ်တစ်ခုမှာကိုစလဲလောင်း10ဦးရှိနေပါတယ်။အထူးခြားဆုံးအချက်ကတော့ကယားပြည်နယ်မှာရှိတဲ့မဲဆန္ဒနယ်34ခုလုံးမှာဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီကြီး5ခုအထိရှိနေပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပြည်ထောင်စုကြံ့ခိုင်ရေးနှင့်ဖွံ့ဖြိုးရေးပါတီ USDP ပြည်ထောင်စုကောင်းကျိုးဆောင်ပါတီ UBB နှင်းစီပါတီခေါ်ညီညွတ်သောဒီမိုကရက်တစ်ပါတီ UDP နဲ့အမျိုးသားဒီမိုကရေစီအင်အားစုပါတီ NDF စတဲ့ပါတီတွေဖြစ်ပါလေ။နောက်ပြီးတော့မဟာမိတ်ပြုထားတဲ့ဒေသခံတိုင်းရင်းသားပါတီနှစ်ခုလည်း34နေရာပြည့်ဝင်ပြိုင်ကြမှာဖြစ်ပြီးကယားပြည်နယ်မှာရှိတဲ့မဲဆန္ဒနယ်အလုံးမှာဝင်ပြိုင်မဲ့နိုင်ငံရေးပါတီ6ခုရှိတဲ့အနေထားပါဖွံ့ဖြိုးမှုနယ်ပြည်တိုင်းရင်းသားလူမျိုးတွေနေထိုင်ရာကုန်းတွင်းပိတ်ပြည်နယ်လေးတစ်ခုဖြစ်တဲ့ကယားမှာတိုင်းရင်းသားပါတီတွေလည်းရှိနေတာကြောင့်2020ရွေးကောက်ပွဲမှာအကြိတ်အနယ်အစည်းအဝေးပြည်နယ်တစ်ခုဖြစ်လာမှာပါစစ်ဘိုလ်ချုပ်ဟောင်းတွေစိတ်ကြိုက်ချဲလဲခဲ့တဲ့2010ရွေးကောက်ပွဲမှာကယားပြည်နယ်နိုင်ငံရေးပါတီ3ခုသာဝင်ပြိုင်ခဲ့ပြီးဘိုလ်ချုပ်ကြီးဟောင်းဦးဆောင်တဲ့ပြည်ခိုင်ဖြိုးပါတီတိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီနဲ့ကယန်းအမျိုးသားပါတီတို့ဖြစ်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်ရောက်ရှင်ပြိုင်ခြင်းမရှိခဲ့တဲ့2010ရွေးကောက်ပွဲမှာပြည်ခိုင်ဖြိုးပါတီကကယားပြည်နယ်မှာရှိတဲ့မဲဆန္ဒနဲ့34နေရာလုံးအနိုင်ရရှိခဲ့ပါတယ်။2015ရွေးကောက်ပွဲမှာတော့ကယားပြည်နယ်မှာနိုင်ငံရေးပါတီ11ခုအထိဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။ NLD နဲ့ပြည်ခိုင်ဖြိုးပါတီတို့အကြိတ်အနဲရှင်ပြိုင်ခဲ့ကြပြီးကယားပြည်နယ်ရှိမဲဆန္ဒနဲ့34ခုတည်းက NLD ပါတီက26နေရာနဲ့ပြည်ခိုင်ဖြိုးပါတီက9နေရာအနိုင်ရရှိခဲ့ကတတိယပုဂ္ဂလအဖြစ်ဝင်ရောက်ရှင်ပြိုင်ခဲ့တဲ့သမရယုံဝင်ကြီးဟောင်းဦးစိုးသိန်းလည်းအနိုင်ရရှိခဲ့ပါတယ်။2010နဲ့2015ရွေးကောက်ပွဲရလဒ်တွေအရကယားပြည်နယ်မှာပြည်ခိုင်ဖြိုးနဲ့ NLD ပါတီကစိုးမိုးခဲ့ကြပြီးကယားအခြေစိုက်ကယားတိုင်းရင်းသားပါတီတွေတစ်ကြိမ်မှတစ်နေရာမှအနိုင်ရခဲ့ဖူးတာမျိုးမရှိပါဘူး။2015ရွေးကောက်ပွဲအတွင်းကကယားပြည်နယ်အခြေစိုက်ကယားတိုင်းရင်းသားပါတီတွေအကြသဘောထားကွဲလွဲမှုတွေရှိခဲ့တာကြောင့်မဲကွဲခဲ့ပေမဲ့2020ရွေးကောက်ပွဲမှာတော့မဟာမိတ်ဖွဲ့ထားတဲ့ဒေသခံပါတီတစ်ခုကမဲဆန္ဒနဲ့ခွဲပြိုင်ကြဖို့ပြင်ဆင်ထားပါတယ်။မဲဆန္ဒနဲ့34ခုတည်းကကယားပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP ကနေရာ30နဲ့ကယားအမျိုးသားပါတီက4နေရာဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပါတယ်။ KYSDP ဟာ2018ခုနှစ်မှာပေါ်ပေါက်လာတဲ့မျက်နှာသစ်ဒေသခံကယားတိုင်းရင်းသားပါတီဖြစ်ပါတယ်။မဟာမိတ်ဖွဲ့ထားတဲ့ဒေသခံပါတီနှစ်ခုဟာမဲဆန္ဒနဲ့ခွဲပြိုင်မှာဖြစ်ပေမဲ့ရွေးကောက်ပွဲမဲဆွဲစည်းရုံးရေးလှုပ်ရှားတာတွေမှာအင်အားပိုကောင်းလာဖို့အတွက်ပူးပေါင်းလှုပ်ဆောင်လာကြပါတယ်2015ရွေးကောက်ပွဲတောင်ပြိုကမ်းမြို့အနိုင်ရရှိပြီးနောက်မှာတော့ NLD ပါတီကကယားပြည်နယ်မှာအသက်38နှစ်အရွယ်လူငယ်တဦးကိုဝင်ကြီးချုပ်အဖြစ်ခန့်အပ်ခဲ့ပြီး NLD အစိုးရအဖွဲ့မှာအသက်အငယ်ဆုံးဝင်ကြီးချုပ်ဖြစ်လာပါတော့တယ်ကယားပြည်နယ်ဝင်ကြီးချုပ်ဖြစ်လာမဲ့ဦးအယ်လ်ဖောင်းရှူဟာ2015ရွေးကောက်ပွဲမှာပြည်နယ်လွှတ်တော်နေရာအတွက်မဲဆန္ဒရှင်1600ကျော်သာရှိတဲ့မဲဆဲမြို့မှာခိုင်လုံမဲ925မဲနဲ့အနိုင်ရရှိခဲ့ပါတယ်။မြို့နယ်ပညာရေးမှူးဟောင်းတဦးဖြစ်တဲ့ဦးအယ်လ်ဖောင်းရှူလူငယ်ဝင်ကြီးချုပ်ဖြစ်လာတာကမြန်မာနိုင်ငံရဲ့ဖွံ့ဖြိုးမှုအနေအဆုံးပြည်နယ်လေးတစ်ခုအတွက်အားတက်စရာဖြစ်ခဲ့ပါတယ်။အဲ့ဒီနောက် NLD ပါတီအာဏာရပြီးနှစ်အနည်းငယ်အတွင်းမှာကယားပြည်နယ်ကလူငယ်ဝင်ကြီးချုပ်နဲ့ဒေသခံတွေကြားအကြောင်းတွေပေါပေါက်ခဲ့ပြီးအထင်ရှားဆုံးပဋိပက္ခတစ်ခုကတော့ဗိုလ်ချုပ်ကျေးရွတ်ကိစ္စပဲဖြစ်ပါတယ်။လွိုက်ကော်မြို့နယ်မှာ13,000ကျုံကြတဲ့ဗိုလ်ချုပ်ဟောင်ဆန်းမြင်းစည်းကျေးရွတ်တူကိုထားရှိဖို့ဝင်ကြီးချုပ်ဦးအယ်ဖောင်းရှူကကြိုးပမ်းခဲ့ရမှာယာနဲ့ရှိတဲ့ဒေသခံတွေကဆန္ဒပြခဲ့ကြပြီးအဲ့ဒီထဲကလူငယ်6ဦးကိုပြည်နယ်အစိုးရကထောင်ဒဏ်6လချမှတ်ခဲ့ပါတယ်။ဘိုလ်ချုပ်ကျေးရွတ်စိုက်ထူတာဆန့်ကျင်ကန့်ကွက်ခဲ့တာကြောင့်ထောင်ဒဏ်ချမှတ်ခံခဲ့ရတဲ့ခူကျူးဖဲခေကတော့ဘိုလ်ချုပ်အောင်ဆန်းနဲ့ပတ်သက်ရင်ကျွန်တော်တို့ကချစ်ခင်တဲ့လူတွေပဲဒီပြည်နယ်မှာဟို2000ဟိုမလွတ်လပ်တဲ့အချိန်တုန်းကတည်းကဘိုလ်ချုပ်အောင်ဆန်းမွေးနေ့ကိုကျွန်တော်တို့လူငယ်တွေကလှုပ်ခဲ့တယ်အာဇာနီနဲ့ခန္ဓာတွေကိုကျွန်တော်တို့လှုပ်ခဲ့တယ်ဟိုအဲ့ဒီအချိန်တုန်းကစစ်ထောက်လှမ်းရေးတွေရဲထောက်လှမ်းရေးတွေကအရန်ကြက်တဲတွေနဲ့ကာလမျိုးမှာတော့ကျွန်တော်တို့လှုပ်ခဲ့တယ်
ก็ยินดีพี่เนี่ยคงก็ยังพี่เนี่ยฮะเชฟมาไปยินดีอาณาเซมมาจ่ายเอาแค่เรื่องพี่เองอังกฤษโคลนีเลยมาพิพูแค่เรื่องที่ฉันรู้ละเดี๋ยวตาคุณพี่เขียนว่าเลยอะคุณรู้ที่ฉันรู้ละเดี๋ยวพี่เนี่ยมาลุลายพากันบอกจองสันลูกก็มีทุนอะไรมีสิ่งยุทธ์กูใส่ถือบูมลุลาราพี่จ้าทำไมถ้าเอาทาร์กูก็กลับไปก็ยินดีลุงเอริกายงจีเนี่ยจ้าว่าเลยเอ็นเอลดีปาร์ตี้วินพี่พี่ละสิ่งแก่พี่เนี่ยพี่ตุลุตัวกูจะเล่าตาคินสีดูการ์อดีการ์อูบังนี่นั่งสังเกตแต่แกจะบอกว่าในท่าตะไม้ก็ตุ่ยๆจ้าๆตีท้ายเย็นดอกแต่นี่นั้นสองเย็ดได้ยันดอกดูลุ่มเพลานานอยู่เลยจะไม่มาปู่เจ้าเจ้าเกิดสัตว์คู่เท่าที่มาเก็บกี่ยามพี่เนี่ยสุยานเนี่ยที่ตาแข็งด้วยจังเวกว่าลาสิเร่แต่ช้างจังยามยามเลยชินีบีอายุแพ้พ่วยซีรีอันนี้เนี่ยสุนีพ่วยรีฮอบยาพ่วยรีตินนั่นรีพี่ลงเมสุยินพี่เนี่ยสุยานเนี่ยคุ้มอยู่ใจอยู่บนเนี่ยภาษาอีสานองค์นี้มาในงานยิ้มสุนีพ่วยรีมาลงพูพี่เนี่ยสุยานกันทั้งสิบคนเนี่ยดึงที่ตระหน้าไม่ทุบยังเก็บอะไรถ้าจังสุนีบุรีกับเส้นลูดบัวร่ามีนุ่งกุศลสีขุ่นมีอะไรจังนาวีพี่รังสุเส้นยังใช้สุนีบุรีมาตบัวร่ามีนุ่งดีมีอะไรจีมาสีรอดจังยังใช้พิเศษกว่าจุดตายเกลือลูกยินดีมีดังตัวที่ปันที่เคนบีบีช่วยช่วยด้วยมืออู้ช่วยมีดังอาบีบาร์เลยดีนั่งสุนีบุรีเอาไม่รู้พี่ตลอดตลอดพี่ตลอดว่าพี่เคนดีนั่งท้องเสียงาแต่ตานุ่งสุจันโอตัวลูกพี่เอโนสุจันโอปีนี้ยี่หลังเส้นเดียวจันโอลูกพี่เราบอกเลยเดี๋ยวสิพี่สุวัสดิ์พี่วิรุฬพี่เนี่ยอุ้งเชียร์ชูเชียร์ยันเดียร์ไม่เคยเจอเลยเนี่ยว่าเราทำมาสูรุ่งเช่นดาวที่พี่เนี่ยที่คุยติเนียร์ยี่อีชันตายี่ยินชันพิเศษนี่ดามก็คนอ่ะพี่วันนี้พี่น้องเพื่อนพี่น้องสุดที่สาวอีสุเลกิสานีมาเลยน้องเชพี่นายมาแล้วท้องสนับคุณก็สุยานเนี่ยพี่เนี่ยสิพี่ยันละแม่ยี่ทูทาร์เคเอ็นบีบีก็NCA ละแม่ยีทูนั่นใช่ไหมสิดีรับบ่ดีตอนนี้นายงานยี่ยังสุริกาอันนั้นยังปังจีเนสุยาพ่อบอกที่พี่ชินยงจีมุยจัลลาเขบาร์เลยแล้วสิสุยาก็บ่หัวขั้นเนสุยาพี่เดบอกเลยเนาะปีตอนสุยาขั้นเอเดกิสาเรกงลงอ่ะนายปังจีเนบ่หัวสุยากูไปตาวินขั้นเอเดในทำยี่พี่ตัวเลยจันโรปีเนี่ยรู้ว่าเช่นนี้เลยตัวก็ตาวินมาขั้นเอวูพี่เนี่ยวันที่เจ้าอู่เอลพังชัวพอสิบวันเช่นกันอู่เรียพ่อพี่เดชสุเรศสุเอจเนี่ยพี่เนี่ยลุดออกอะคุสเตนมาลาซันไปมาสวัสดีเกบีพี่เนี่ยลุดออกมาสุบังกุสเลนเซอุชิเดเทกาสักชาอู่ก็ท้าวขันเกล้าเจ้าวันที่เจ้าก็สุเอพี่เดชมุอามิงเกบาร์เลยพี่เนี่ยยังบอกว่าจะติงเลียนีบากูปาร์ตี้กิสานเนี่ยกูยิ่งกูรักด้วยต้องสวยเคราเนสินพี่เนี่ยในจินป่าอยากก็ยังที่มีเนียกูพี่ดูบังพี่ท้าสิบูพี่เนี่ยลุดออกมาอัดดิบูท้าพี่พี่เบมสิบใบลงเงินสิหนึ่งกูอ่างชาตาเขร่าสร้างได้สุดสวยจัดเลยเนี่ยปีนี้วันนี้จะกูสุดสวยปิดเองเกล้าที่บ้านเลยปีนี้ลูกดอยสุดสวยปิดเองหูเอาไม่น่าจ้าสถิติมาแล้วตรงยันนี่มาอุ้ยพังชัวนั่งเงินน้องตำราอเมริกันยาดูการนี่ยเสกขันเกียบ้านเลยวันนี้เจ้าตาวเองกันนี่ยเสกขันเกียบ้านไหมนั่นท่านน่ะเสียอยู่กับบัวมาอันนี้ลีกูจะทำอยู่กับปีนี้ลูกดอยกูจะเลี้ยงแต่อุ้ยพี่ตู้ยังไม่สนานเลยหาไม่เสียมีกับไปวันยังเชื่อใจมาที่บ้านเลยเอรีพิเศษเรื่องพี่บอบีมาจากเขมาเวก็ยังพี่เนี่ยวันที่เจ้าอู่เอลพังชัวกูพี่เนี่ยลุดออกกับพี่เขยเลยกิสานเนี่ยปัตตาบีเอเนรีปาร์ตี้บ่โหเนี่ยพี่เนี่ยมาชีเร่ปาร์ตี้วันนี้จ้าตบหัวเราะกวนเรื่องมูรีเลยปวดทรวงเขมาเลยพี่เนี่ยวันที่เจ้ากูพี่เขยยามาพี่เนี่ยลุดออกกับทากาอุบเรนเนี่ยนี่เลี้ยงกันเต็มยันสว่าสามยันเขยรำยูมีชีเวปกโอยอากาดานเนี่ยสามยันเขยจ้าเอเนรีปาร์ตี้บ่โหลมูซังพูดกับทุกเบียนจินยังเกว่าเลยดังเบียนลุดออกซะฮะลามแม่ยุ่งเก่าป่วยมากุศลเล่าอภิยุ่งเช่นไม่เข้าใจได้ด้วยยุ่งเช่นไม่เข้าใจได้ปาร์ตี้วินวีปาร์ตี้วินมาเข้าได้ฉันสู้ป่วยเนี่ยบุบเอาเงาปาร์ตี้ยันนั่งยืนป่วยที่กันเอาฉันก็รู้สองเดือนเลยพอรู้ว่าฉันป่วยทุกเบียนจะมาปาร์ตี้บาร์เลยก็ยังเบียนลุดออกซะอุลาทริการ์เอรีสุสเอจักุยินโซบีตัดที่บอกลาอภิยุ่งเช่นยารากาเมื่อสันนัสเซนวีดังสู้จะจังพิจารกุศลเล่ายุ่งไม่เข้าใจกิสานยันเนี่ยมันตัดสันจังสู้บาร์เลยอากาศนั้นสุดาก็จันโอ้กูอาบยามีกุนทุกชนาร์โอจันโอ้กูเตะล้มบาระอากาศนั้นเลวดาละจันโอ้ยามีกุนทุกชนะตุรุเวลีทาลีเวคนเลยตุรุจันโอ้รอวิ่งชูพิโรอากาศนั้นเบาจันโอ้กูเตะล้มบาระอากาศนั้นเลวดาละจันโอ้ว่าเอเนรีบูยามีกุนทุกชนะกูอะปีนี้วันนี้จะพิจารณาเขียนยากินจะไปหรือมาปาร์ตี้วินจะกูทุกเปจ้าเอเนรีปาร์ตี้ก็ทุกเบียนเกว่าเลยปาร์ตี้วินเลสเซนีบางกูทุบไปเกล้าพี่บีปาร์ตี้วินวันนี้ยุ่ยเช่ทาร์เรกุสเลลังตัวเนี่ยเช่นยังยุ่ยเช่เขมรสุยินปาร์ตี้วินพี่กันทุบไปยามเมื่อสุเรมัวร้านเนี่ยนี่เลือกสังเกตุพี่เดลูปาร์ตี้เบลย์สกุลชิดูอาสวาเร
นั่นเท่านั้นเสียอยู่ก็เป็นจูการละมาก็สิ่งแรกที่เห็นมุ่งเนี่ยปัตตาบีเดี๋ยวถ้าใครอันนี้ปาร์ตี้วันเรนเนี่ยปาร์ตี้โพดาวินชิตุรีจ้าก็เป็นเจ้าหลังจะโชว์บัตรลากันบีแต่ฉันเดี๋ยวต้องรีดแต่ก็ยังพินเนี่ยมาเจ้าหลังส่งพิเคว่าเลยก็ยังพินเนี่ยฮะยังอ่ะที่เนี่ยเอชามูมาชีเรอเมย์เอาเนี่ยมีตะคุพิเควีแต่พาว่าตัวยันจะได้เจ้าว่าเบเมเล่แต่ฉันเดี๋ยวต้องรีดแต่ไหนเสียมาก็เพิ่มเยอะมุ่งเนี่ยกุยเกล
ีน้ำมีที่ตาแข็งลูจิริกาสุดาบีก็ยังพี่เนี่ยเสียสุยาขึ้นมาตะคูเรตอเอ็นเอลดีกินเส้นในมีพิเคเรลุเลสุดาบาร์เลยลูกมันจีเป้ปาร์ตี้กูต้องจีมีพิจารณ์แม่งน้อยแต่ไม่แข็งปกโดนสังสุจิโกนึกตักตาจังปาร์ตี้กูสั่งเลยอาไปทักกันดูเลยสิบาร์เลยเอ็นเอลดีข้าเจอว่าจะดีงานเนี่ยเต็มมากูว่าจะมาฉันตาชินเนี่ยจะฉันเนี่ยนิยาลุลิเอ้าตัวจ้าเราบูโจตมีเนาะสิ่งเดียวเราให้เจ้าสิ่งบูโจอันซ่าตัวเอตมีเลยอาจารย์ลูกแต่พอเลจ่าเลยชาวมันเลยมันกันลุ่นเลยแต่พอจ่าลูกปีละก็ยังพี่เนี่ยก็ยังชีวิตละจากกาลาด้วยที่ต่างหันในอยู่มีมาหน้าก็เลี้ยงติดตัวไม่มีอะไรมาแต่ยังท่าปันดีกูเห็นไหมสุราเรอาณาญาปันดีกูแต่พอจ่าดูเลยแต่ฉันนั่งยังปันดีกูแต่พอจ่าดูที่ยาวสานยาวสานเนี่ยวิเคราะห์ไม่ยากดูเลยชินีบาร์เลยข้างตรงนี้อาจารย์จะก็รออเมริกาอิสระพวกเนาะข้างตรงนี้อาจารย์จะอเมริกาอิสระตัวเลยงานรบดีดีเนาะพาไปเพื่อดูสิ่งที่เขาเลยไม่รู้เสียเยอะอยู่สานเลยและชีอาณาญาปันดีและธรรมะแล้วตระเลี้ยสิมีสานเลยเชื่อกันสาวองค์ด้วยตัวเธอลาบีตามันบิดตัวลุลุจามีนตาเรอยู่ตะคู่พิเคบาร์เลยพิเคเรสุยาและธรรมะก็ยังปีเนี่ยต้องเสียงวิจัยแต่ยังอาศัยลีบิลเลนตาชิเคเบเมเลยและชีสุยาและธรรมะต้องยังคนละเส้นบิลเลนที่โดมีต้องสวยเคเรโลอันนั้นรีปันดีอุปถัมภ์ดองซันสุจีเอเฟซบุ๊กสามีนามาพบยาทาบาร์เลยCOVID-19 ကရောဂါကာလတွေမှာလဲကိုဝင်ဆောင်တွေတက်ကြီးပြေဦးတွေနဲ့မတန်ဆွမ်းတွေကိုထောက်ပံ့ပေးတာပါမန်လက်လုံလက်ဆောင်တွေကိုထောက်ပံ့ငွေပေးရတာတွေကလည်းပြည်သူတွေသဘောကျလာစေတဲ့အချက်တွေဖြစ်ပါတယ်ငါတို့ခေါင်းဆောင်ရဲ့ပြည်သူပြည်သားတွေအပေါ်မှာမေတ္တာစေတနာဘယ်လောက်ထားလဲဆိုတော့အချက်ကပေါ်လို့စေတယ်လीเนาะဒါတွေကတော့ဟန်ဆောင်ပန်းဆောင်ဒါမဲဆွဲပြီးတော့လုပ်နေတာမဟုတ်ဘူးလीနှစ်ထောင်ဆန်ကရွေးကောက်ပွဲမှာပြောင်းလဲချိန်တန်ပြီးလို့ကြွေးကြော်ကမဲဆွယ်စည်းရုံးခဲ့တဲ့ NLD ပါတီကိုတခြားဒေသတွေမှာလိုပဲကရားပြည်နယ်ကလည်းပါတီဝင်တွေနဲ့ပါတီဝင်မဟုတ်သူတွေကပါဝင်းရံထောက်ခံခဲ့တာပါစည်းရုံးချုပ်ရေးလောက်ကနေလွတ်မြောက်ရေးဟာအလွန်အရေးကြီးတာကြောင့်ပြောင်းလဲမှုတရက်လိုအပ်တယ်လို့ယုံကြည်ချက်နဲ့ NLD ကိုအားကိုးတရှိထောက်ခံခဲ့တယ်လို့ဒေါက်တာခင်စီသူကပြောပါတယ်တကယ်လဲဒါပါတီကြီးနေနဲ့ဆိုတော့ဟိုเอ็นดีเวชิดเลยนะพี่ไข่ผิวชิดอ่ะป่ะสว่าพี่ไข่ผิวก็เราบลูมาจังหวะเราเปียงได้ฉินลูกจังหวะเอ็นดีปาร์ตี้ตะคู่เดียวกูเว้ยวายพี่รอออไลด์อ่ะป่ะ2020ရွေးကောက်ပွဲမှာတော့အာဏာရပါတီအတွက်စိန်ခေါ်မှုအသစ်တွေနဲ့ရင်ဆိုင်ရမှာဖြစ်ပြီးပါတီဝင်အရှင်းရှင်းသဘောထားကွဲလဲတာတွေအပြင်နိုင်ငံရေးတကြွလှုပ်ရှားသူဒေသခံတိုင်းရင်းသားတွေနဲ့လည်းသဘောထားကွဲလဲတာတွေရှိနေပါတယ်။ဘာနာပီးထားလို့လွတ်တော်ထက်မှာအစိုးရထက်မှာတချို့ကျွန်တော်တိုင်းရင်းသားတွေရှိပါတယ်ဒါပေမဲ့မူဝါဒအပိုင်းကြတော့ကျွန်တော်တို့ဥပမာဖြင့်သူတို့ကလာမိခင်ပါတီရဲ့မူဝါဒပုံမှာရတာဖြစ်တဲ့ခါမှာကျွန်တော်တို့တချို့ကိစ္စတွေမှာအပုတ်တိုက်မှုဖြစ်တယ်။အဲ့လိုဥပမာဖြင့်ကျွန်တော်တို့ဘူချုပ်အွန်ဆန်ကြီးရုပ်ကိစ္စမျိုး2020ရွေးကောက်ပွဲမှာအာဏာရပါတီအတွက်စိန်ခေါ်မှုအစ်တစ်ခုကတော့ဒေသခံမျက်နှာသိနိုင်ငံရေးသမားတွေပေါ်ထွက်လာတာနဲ့တိုင်းရင်းသားပါတီတွေပဲဖြစ်ပါတယ်လူမျိုးပေါင်းစုံဒီမိုကရေစီပါတီနဲ့ကယားလူမျိုးစုဒီမိုကရေစီပါတီတို့စုပေါင်းပြီး2018ခုနှစ်မှာကယားပြည်နယ်ဒီမိုကရက်တစ်ပါတီအဖြစ်ဖွဲ့စည်းခဲ့ပြီးအသစ်ဆက်ဆက် KYSTP ပါတီဟာကယားပြည်နယ်တစ်ခုလုံးမှာရှိတဲ့မဲဆန္ဒနယ်တွေမှာဝင်ရောက်ရှင်မြိုင်နိုင်ဖို့ကယားမျိုးသားပါတီနဲ့မဟာမိတ်ဖွဲ့ထားပြီးဖြစ်ပါတယ်အာဏာရပါတီပေါ်ယုံကြည်ချက်ရောနေလာခဲ့ကြတဲ့ဒေသခံတိုင်းရင်းသားလူငယ်တွေဟာပြည်နယ်အခြေစိုက်ပါတီကိုဝန်းရံဖို့ရည်စရားထက်သန်နေကြပြီးပြီးခဲ့တဲ့မလအတွင်းကပြုလုပ်ခဲ့တဲ့ကရင်နီပြည်လူမျိုးစုလူငယ်တို့တွဲဆုံနှီးနှောဖလှယ်ပွဲပြီးမှပြည်နယ်အခြေစိုက်ပါတီတွေကသာဝန်းရံသွားမယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်။တကြွလှုပ်ရှားသူဒေသခံတိုင်းရင်းသားလူငယ်တွေကလည်းပြည်နယ်အခြေစိုက်ပါတီတွေကနေဝင်ရောက်အရွေးချယ်ခံကြမှာဖြစ်ပြီးအဲ့ဒီထဲမှာလူငယ်အဖွဲ့အစည်းတွေတောင်သူလယ်သမားအရေးငင်းရှမ်းရေးနဲ့အမျိုးသမီးအရေးတကြွစွာပါဝင်လှုပ်ဆောင်ခဲ့ပြီးဗိုလ်ချုပ်ချေယုတ်ကန့်ကွက်ရာမှာဦးဆောင်ပါဝင်ခဲ့တဲ့မော်မိုးမြာလည်းအပါအဝင်ဖြစ်ပါတယ်။
ลามันยูเข้าไปมาหมอมีอาการ KYS ที่บีบตีกูซานบีกาชาดอมยูเนบิดลุดอเนียจะวิญญาณอยู่เฉยเข้ามาพี่บีตัวในเนี่ยทั้งสองอายุเข้าไปมา NLD ปันดีกูออกมาแก่ทักแก่อาเป้เข็ดตัวเล็บที่บาร์เลยตอนนี้จีนโยกเข้าไปมาพี่หลานได้ตัวจำมูจำกูได้ดีลุดอตัวมาวิววิโนมาดีเกี่ยห์พี่เนี่ยยังดีใจยังเชื่อใจกิสซาดีแต่นาคุยยาชีกิสซาดีตัวจำกูได้วิญญาณเราใส่ว่าชีมาพี่ปาร์เลยเช่นปาร์ดีจีเด็กอาเป้เราแบบพับจ tai na padiga asuya mo khwana ba sudha daga chama lo wala makhana ba u daga tu loka anasi sinni ko sachi ni na anasi sinni ko twa ni na bon anasi sinni lo chin lo pyo ra phit de so ra chama tai na pati de ga ko ba chok khwe pinya soe lo ba khu ni ma le shi de bon so ra ai ya le chama lo sai ko jet chi phit de da mai a ra chama lo mo mu mu chama lo di a phit shin jola phu twa chama lo yin san na phu twa chama lo a pi sin tha pi bi bon no data khan KYSDB ကနေဝင်ရောက်ရှင်ပြိုင်မဲ့ကိုစလဲလောင်းတွေရဲ့23ရာခိုင်နှုန်းက35နှစ်ယောက်လူငယ်တွေဖြစ်ကြပြီးအမျိုးသမီးပါဝင်မှု28ရာခိုင်နှုန်းရှိကကိုစလဲလောင်းတွေကအရက်ဖက်အဖွဲ့အစည်းတွေမှာလုပ်ကိုင်ခဲ့သူတွေနဲ့နိုင်ငံရေးတကြလှုပ်ရှားသူတွေလည်းပါဝင်ပါတယ်အဲ့ဒီနောက်ဦးသိန်းစိန်အစိုးရလက်ထက်ကပြည်내ဝင်ကြီးချုပ်ဟောင်းဥက္ကမောင်ဦးကလည်း KYSDB ကိုစားပြုကရိုက်ကောမြို့နယ်ကနေဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်နိုင်ငံရေးဆိုတာကတသမတ်တည်းမရှိဘဲပြောင်းလဲလာနိုင်တဲ့အတွက်ဒေသခံလူထုအနေနဲ့လည်းပြည်내ကိုစားပြုဖမ်းဆီးကိုဝန်ခံရမယ့်အမြင်မျိုးရှိလာကြောင်းခရင်နီလူငယ်ခူကျူးဖဲကိကပြောပါရစေ။ကျွန်တော်တို့ရဲ့သဘောထားကတော့ကိုယ်ရေးမပြောပေးနိုင်တဲ့လူတက်ဆိုင်ကိုယ်ရေးပြောပေးနိုင်တဲ့လူကိုပဲကျွန်တော်တို့ကတော့အာဏာရစေချင်တယ်ဟုတ်NLD ရဲ့အဓိကပြိုင်ဘက်ဟောင်းပြည်ခံပြိုးပါတီကလည်းကြားပြည်နယ်မှာဆက်လက်အောင်ပွဲခံနိုင်မှုမျှော်လင့်နေဆဲပါပဲ။မြို့ငယ်တွေပို့ပြီးတော့ညကြည့်တဲ့ဆိုင်စီအိုရေးထိရောက်စွာကျွန်တော်အားလုံးကျွန်တော်ဆင်းနိုင်တယ်လွယ်ကော်မြို့မှာဆိုရင်ကျွန်တော်အိမ်တိုင်းကျွန်တော်ဒေါ်လူတော်ဆင်းဖို့မလွယ်ဘူးဆိုတော့ကျွန်မျိုးငယ်တွေကျွန်တော်ပို့ပြီးတော့အားတာတယ်လို့အလိုပြောဆိုလိုခြင်းဖြစ်ပါတယ်2020မှာလည်းကျွန်တော်အပြည့်ဝနိုင်မယ်လို့ယုံကြည်ပါတယ်ကယန်းပြည်နယ်တစ်ခုလုံးမှာဝင်ရောက်ရှင်ပြိုင်ကြမဲ့နိုင်ငံရေးပါတီကြီးတွေတက်ကမျက်နှာသက်ပါတီတွေလည်းပါဝင်နေပြီးလက်တော်ဥက္ကဋ္ဌဟောင်းသူရဦးရွှေမန်းရဲ့ပြည်တော်စုကောင်းကျိုးဆောင်ပါတီနဲ့နှင်းစီပါတီကော UDP ပါတီတို့ဖြစ်ပါတယ်တနိုင်ငံလုံးအတိုင်းအတာနဲ့ဒုတိယအများဆုံးဝင်ရောက်ရှင်ပြိုင်မဲ့နှင်းစီပါတီဟာကယန်းပြည်နယ်မှာလည်းရှေ့လန်းတော်နေပါတယ်တောင်တန်းများကြားကဖွံ့ဖြိုးမှုနောက်ကျရာပြည်နယ်လေးဖြစ်ပေမဲ့နှင်းစီပါတီကရက်ကွက်နဲ့ကြီးရွာအဆင့်အထိပါတီရုံးခန်းတွေဖွင့်လှစ်ထားပါတယ်အသက်66နှစ်အရွယ်ဦးမောင်စိန်ဟာနှစ်ပေါင်း30ကျော်ရွာလူကြီးလှုပ်ခဲ့ပူပြီးလွန်ခဲ့တဲ့3နှစ်ကအနားယူခဲ့ပြီးလက်ရှိနှင်းစီပါတီမှာကျေးရွာစီယုံရင်မှုဖြစ်နေပါပြီနှင်းစီပါတီကအနိုင်မရခဲ့တော့လဲသူကများတော့ဂျေစုတော့မရှုံးရှုံးပါဘူးနော်ဂျေစုတော့ရှိတော့ဘာဖြစ်လဲသူကအများကြီးထောက်ပံ့ထားပြီးတော့နော်NLD ပါတီကခွဲထွက်ခဲ့သူဥက္ကမောင်ဆွေကပါတီဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့ NDF ပါတီကလည်းကယန်းပြည်နယ်မှာရှိတဲ့မဲဆန္ဒနယ်အလုံးမှာဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီး NDF ပါတီအနေနဲ့တခြားဒေသတွေကမဲဆန္ဒနယ်အများအပြားဝင်ရောက်ရှင်ပြိုင်ခြင်းမရှိပေမဲ့လည်းကယန်းပြည်နယ်မှာတော့အင်အားကြီးပါတီကြီးတွေနဲ့ဖက်ပြိုင်ကအားစမ်းမှဖြစ်ပါတယ်နိုင်ငံရေးရေချင်ရငွေကြေးချမ်းသာတဲ့ပြည်ခိုင်ပြိုးပါတီနဲ့အာဏာရ NLD ပါတီကိုလူသိများနေပြီးပြည်내ခြေဆိုင်ပါတီအပေါ်ဝန်ရံမှုရောနေပေမဲ့လည်းရွေးကောက်ပွဲနီးကပ်လာရင်ပြောင်းလဲမှုရှိလာနိုင်ကြောင်းရိုက်ကောခြေဆိုင်လိုင်းနီးပညာအထောက်အကူပြုအဖွဲ့ဘုတ်ဥက္ကဋ္ဌဦးကျော်ထရံကပြောပါရယ်တကယ်မဲဆွယ်စည်းရုံးရေးကာလအလွန်နဲ့မဲပေးရတဲ့အချိန်မှကတော့ကျွန်တော်တို့ကိုပြည်내ကပြည်내ဒေသခံတိုင်းသားတွေကိုယုံပါတယ်သူတို့မကန်စွာဆုံးဖြတ်ရွေးချယ်နိုင်ကြလိမ့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုအတိုင်းတာတစ်ခုထီတော့ပြည်내ရှေ့ဆိုင်တိုင်းသားပါတီတွေကအနိုင်ရသွားပါလိမ့်မယ်တရဝင်းမဲဆွယ်စီဝင်လှုပ်ရှားမှုစတင်ခဲ့တဲ့စက်တင်ဘာ10ရက်နေ့ကတော့ပြည်내မြို့တော်အဝင်လွိုက်ကော်တောင်ကြီးကားလမ်းမပေါ်မှာရှိတဲ့ကယန်းပြည်내 NLD ပါတီရဲ့နှစ်ထအဆောက်အုံတကြီးကတော့ခက်ခဲညညာရှိလာပြီးအလန်းတလူလူနဲ့အောင်နိုင်ရေးတေးတံတွေပြန့်လွင့်နေပါတယ်ပြည်ခံပြိုးပါတီပြည်တော်စုကောင်းကျိုးဆောင်ပါတီနဲ့တိုင်းရင်းသားစီလုံးညွှန်ရေးပါတီတွေရဲ့ရုန်းခန်းတွေကတော့တိတ်ဆိတ်လျက်ရှိပါတယ်။ဒါပေမဲ့လည်းပြည်내အခြေစိုက်အသေးဆက်ဆက်နိုင်ငံရေးပါတီလေးကတော့အခြားပါတီတွေနဲ့မတူဘဲနှိုးကြားတက်ကြွနေပြီးအောင်နိုင်ရေးသင်းတွေအကြမ်းမှညို့နယ်အသီးသီးကစီအုံးရောက်ရှိလာတဲ့ကိုယ်စားလှယ်လောင်းတွေနဲ့တိုက်ဝင်လှုပ်ရှားလျက်ရှိနေပါတော့ရှင်။